ငယ်ရာကကြီးရာကဦးလို့နာမသေးခင်ချိန်ကလေးမှာအာကိုရမှာကဖယားတရားတန်တာဘယ်ချိန်ဘယ်ခါတေးရမှာသိမထားပြီနဲ့တေမျိုးဆိုတာကိုတော့လူတိုင်းသိထားကြမှာပါရှိသမျှရှာသမျှရသမျှလေးတွေနဲ့ဇင်ခံပျော်ပါရင်ဒီလိုနဲ့အနေယူသွားတော့တေမျိုးဆိုတာကိုတော့ခွေ့ပြောက်နေမိလာခဲ့ကြတယ်ဆံဖြူလို့သွားရည်လေကျိုးခဲ့ပြီပေါ့ငါမသေးနိုင်သေးပါဘူးလို့ထင်ခဲ့သမျှပြန်ပါလေဒီနေ့တော့မဟုတ်မနှက်ခံငါဆိုတာရှိနေပါဦးမလားတပည့်ခါဆိုတာကရှိနေပါဦးမလားလို့စိတ်ထဲမှာတွေးတော်ရင်ဒီနေ့တော့မဟုတ်မနှက်ခံငါဆိုတော့တေးတပုတ်ကိုနားဆင်လို့တရားဘာဝနာများဆင်ခြင်နိုင်ကြပါမယ်ကွာကဘာလူကဘာသာလောကသာလို့တောကမြင်မြတ်ကျင်းပါစေလောဘတော်သမောဟမိတွေငြိမ်းနိုင်ကြလေကဘာလူကဘာသာလောကသာလို့တောကမြင်မြတ်ကျင်းပါစေမြတ်ဖျားသာသနာရောင်ဖြာထွန်းပါလို့တောင်းရကျွန်းမြတ်စပူဒီပါဓမ္မပြည်သူပြည်သားတွေချမ်းသာကြပါစေဓမ္မပြည်သူပြည်သားတွေချမ်းသာကြပါစေဓမ္မပြည်သူပြည်သားတွေပေးရန်ကင်းပါစေဓမ္မပြည်သူပြည်သားတွေချမ်းသာကြပါစေမေတ္တာတရားနဲ့နေတော့ကပူရခင်ပါစေစေတနာတရားလေးတွေတားတတ်တော့အစဉ်ပြေပေါ်များပေါ်စင်လေးမလူဓမ္မမုံတရားတွေအလုံးသားမှာကင်းဝေးပါစေကျူစင်သောစိတ်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှဖျားကျန်းကျန်းမာမာချမ်းချမ်းသာသာဖြင့်မိမိတို့၏ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေဆင်းရဲဒုက္ခဩဃာငါတာဩဃာငါတာဩဃာတာပါဖယားငါယရနာတော်ဝါကိုကုံကအရဟံအစာပြုချီဘဂဝါဆုံးထဘဝချုံမြမျက်နှိပ်ပံလမ်းညွှန်ပြတဲ့ဘုံတော်ကြီးမှာကိုပါတော့အရှင်ဝိနည်းယအနန္တတတဝါငြိမ်းဖို့ရစိတ်လန်းနဲ့ဖယားဖတ်တော်အသက်ရှိတရားဖတ်တော်အမျက်ပြေတန်ငါဖတ်တော်အခန့်ဝေအရာရာတွေစင်ပြေကြစေဖို့ဖယားကိုယ်ွယ်တကိုးကျွေအပင်မကျနိဗ္ဗာန်ရတရားကိုယ်ွယ်ပညာကျွေအပင်မကျနိဗ္ဗာန်ရတန်ငါကိုယ်ွယ်စည်းစိမ်ကျွေအပင်မကျနိဗ္ဗာန်ရဆိုသလိုကိုယ်ွယ်စည်းကပ်ရာအစစ်မှန်ဖြစ်ကြတယ်ယရနာမြတ်သုံးပါးတို့အား